လာလာ2012ခုနှစ်ဘုရင်တို့ဩဇေယျနိုင်ငံစတတိမြို့ပါရမီဓမ္မရိပ်သာတွင်၌ခြင်းချင်းပတ်အပ်သောဘုရင်များရဲ့ဒုတိယအကြိမ်ခုနှစ်ရက်စခန်းရဲ့ဒီနေ့ပဲနေ့မြောက်ပါလိမ့်ဒုတိယမြောက်နေ့ဒီနေ့ဟာသစ္စာတရားဒီနှထောင်းပြီးတော့တဏိတာခရီးစဉ်မကုံသေးသောအချိန်လေးတွင်မှမိမိတို့ရရှိသောအချိန်နာရီလေးတို့သည်ဘုရားရှင်တော်မြတ်ဘုရားရှင်လွန်လည်ပြီးတော့2500ကျော်လောက်ကဟောမိန်ခဲ့သောတရားသီးတွေကိုဒီနေ့တန်ခါတော်မြတ်ကဘုရားကိုယ်စွဲလုပ်ပြီးတော့ဟောပေါ်ညွန်ပြခြင်းကိုနာယူမှတ်သားခွင့်ရတဲ့ပုဂ္ဂိုလ်သည်တရားနာရခြင်းကြောင့်ဘုရားကအာသဝနတဓမ္မတတရားတော်မြတ်ကိုနာခွင့်မရရင်တဲ့အာသဝနတတရားတော်မြတ်ကိုနာယူမှတ်သားခွင့်မရတဲ့ပုဂ္ဂိုလ်ဟာဓမ္မတတရားသည်မှာပရိဟာယန္တိဆုတ်ယုတ်တယ်တဲ့တရားတော်မြတ်တို့ကိုနာယူမှတ်သားခွင့်မရသောပုဂ္ဂိုလ်တဏ္ဍန်တည်းမှာကုသိုလ်စိတ်တွေအများအားဆုပ်ယုပ်နေတယ်တဲ့။နော်ကုသိုလ်စိတ်တွေဆုပ်ယုပ်ခြင်းသည်တရားတော်မြတ်ကိုနာယူမှတ်သားခွင့်မရလို့သရဏတရားတွေဆုပ်ယုပ်တယ်တဲ့။အဲ့တော့တရားတော်မြတ်ကိုနာယူမှတ်သားခွင့်ရတဲ့ပုဂ္ဂိုလ်တဏ္ဍန်နံပါတ်1အတုတံသူနာတိသူတံပရိယောဓာဘိတိဒိဋ္ဌိဥဇုံကရောတိကိင်္ဂံဝိတ္တတိပတ္တစိတ္တပတိတ္တိဆိုပြီးတော့ဓမ္မတဝနာသုတ္တံမဟုအင်္ဂုတ္တပါဠိတော်ထဲမှာမြတ်စွာဘုရားရှင်ကယဟန်တို့တရားတော်မြတ်ကိုနာယူမှတ်သားခွင့်ရတဲ့ပုဂ္ဂိုလ်တဏ္ဍန်ထဲမှာနံပါတ်1မကြားဘူးတာတွေကြားခွင့်ရလာတယ်ဘယ်သောခါမှဘယ်ဘုံဘယ်ဝါမှမမကြားခဲ့တဲ့အသည့်တွေကိုကြားခွင့်ရလာလို့ဘဝမှာကျင့်ရစရာဖြစ်လာမယ်တဲ့ဒုတိယကြားဘူးတာလေးကိုထပ်ထပ်ပြီးကြားရတဲ့အတွက်တောင်စိတ်ထဲမှာအားရှိလာတယ်တတိယကဒီတရားတော်မြတ်ကိုနာယူမှတ်သားခွင့်ရခြင်းကြောင့်အယူတွေဖြောင့်မတ်လာတယ်မှားယွင်းသောအယူမှန်သမျှတွေကိုဖြစ်စည်းပြီးတော့မှန်ကန်သောအယူကိုယူလာတတ်တယ်တမာတိတိအယူဖြစ်လာတယ်ယုံမှားတန်တရားတွေလည်းရှင်းလင်းသွားချတယ်စိတ်တွေကြည်လင်နေတဲ့ပတ္တစိတ်တပฏิတ္တိနောက်ဆုံးမှာစိတ်ကြည်လင်မှုဆွမ်းလာပြီဖြစ်ဩမြတ်စွာဘုရားရှင်ဟောခဲ့တဲ့တရားတော်တွေဟာတို့အတွက်ဟောခဲ့ပါလားတို့နေဖို့ထိုင်ဖို့တရားဒီနေ့ဘုန်းတော်တရားဓမ္မတွေကလျာဏမိတ်တာသမ္ပဒါသုတ်ကိုအရှိခံပြီးတော့မိတ်ကောင်းလဲရချမ်းသာကြဆိုတဲ့ဒေသနာတော်မြတ်ကိုဟောပေးมาဖြစ်ပါတယ်။ဗါတယ်လေ။မိတ်ကောင်းလဲရချမ်းသာကြ။ဟောပြီးဘုရားရှင်ကလောကမှာယဟန်တို့အကျင့်ပုဂ္ဂိုလ်သည်မိတ်ကောင်းဆွေကောင်းကိုမှီဝဲခွင့်ရလာတဲ့ပုဂ္ဂိုလ်ကိုဥပမာပြောရမယ်ဆိုရင်ရှိပြမနေမင်းကြီးထွက်တော့မယ်ဆိုလို့ရှိဘသူကရှိကပေါ်လာလဲအာယုံတက်ဟုတ်လားရောင်နေတန်းလာတယ်မဟုတ်လားအေးနေမထွက်ခင်ရောင်နေတန်းလာလို့ရှိရင်အဲ့ဒါမြန်းမကြခင်မှာနေလုံးကြီးထွက်တော့မှာပါလားလို့မသိရဘူးလားသိရပါဗျာဒါဆိုရင်ရောင်ဒီတန်းလာခြင်းဒီတာနေမင်းရဲ့ပုပ္ပနမိတ်နော်နေထွက်လာမဲ့ပုပ္ပနမိတ်ပဲတဲ့အဲ့ဒီပုပ္ပနမိတ်ဖြစ်လာလို့ရှိရင်ဟာမြန်မာကြခင်မှာနေထွက်တော့မဟေးလို့မသိရဘူးလားသိရပါဘူးအဲ့ဒါလိုပဲကွယ်တော့တဲ့လောကမှာကလျာဏမိတ်တသမ္ပတာမိတ်ကောင်းဆွေကောင်းကိုမှီဝဲခွင့်ရကြကုန်သောဣတိယဝံမြို့သမီးသော၎င်းပုရိသောဝါယောက်ျားသည်သော၎င်းသာသနေအသာသနေအဝယ်ရှိပြသာသနာတော်မြတ်ကြီးနိုင်ဒုက္ခဝံချမ်းသာရင်ဆောင်သည်ဟောဒီဖြစ်ပါ၏
Chenaro, Chenamido, Logama, Megon Swigon, Nihu, Galena, Midda, Dama, Dame, Swigon, Bogogo, Miwe, Quenya, Bogo, Mudam, Yodami, Bongo, Tanandema, Chanda, Jin Yaya, and the Jesu, Miami, Johnny Yari, Bed. Pabillo, Lelo, Milo, she. Chenaro, Chenamido, Megon Swigon, Galena, Midda, Dama, Sura. မိတ်ဆွေတို့ဒီကိုရောယင်းကြီးကျွန်းကျင်တဲ့ပုဂ္ဂိုလ်တွေကိုအကျိုးကိုသိလိုလားနေတယ်။ကောင်းကျိုးတွေကိုသိလိုလားနေတယ်တဲ့ဒီပုဂ္ဂိုလ်။မောင်နှမမဖြစ်စီ၊ဇနီးမယားဖြစ်စီ၊ဤနာကိုဖြစ်စီ၊တန်ငယ်ကြီးပေါင်းစင်ဖြစ်စီ၊တာနယ်မီဖြစ်စီ။အတ္တီတူနဲ့တူတွေတကယ်မိတ်ဆွေကောင်းဖြစ်ဖို့လိုအပ်တယ်တဲ့ဒီကရမတို့။ဟုတ်တယ်နော်။တယောက်အကျိုးကိုတယောက်လိုလားနေတဲ့ပုဂ္
mi mi adwe mi kong sui kong me ai di mi kong sui kong ko mi we khwin ya ya de pogo do di de mi kin che ba a jin de ya ko jin tong yan adwe myo len che do di a mye dan paw paw le shi la de no mi kong sui kong ko mi we khwin ya de pogo do di မကောင်းမှုအကုသိုလ်မှန်တယ်များတွေကိုပြုလို့ရမှာကြောက်ရွံ့လာတယ်။ကောင်းတဲ့ကုသိုလ်လုပ်ငန်းတွေကိုပြုလို့ရမှာကိုအမြဲတမ်းတက်ကြွနေတယ်။နားလည်ပြီနော်။ပြန်ပြောအားလုံးပြန်ပြောပါဦး။ဘာကိုလုပ်ရမှာကြောက်တယ်။အေးမကောင်းတဲ့အကုသိုလ်တရားတွေပြုလို့ရမှာကိုကြောက်တယ်။ဘာကိုမိဝဲထားတဲ့ပုဂ္ဂိုလ်ဟာမိကောင်းဆွေကောင်းကိုမိဝဲခွင့်ရတဲ့ပုဂ္ဂိုလ်တို့သည်ကံနဲ့အကျိုးပေးတွေကိုနားလည်ထားတယ်။ကိုယ်နဲ့ရင်းနှီးကြုံကျင်တဲ့ပုဂ္ဂိုလ်ကိုတကယ်လို့မကောင်းတာလေးများပြောတော့မယ်ဆိုလို့ရှိအဲ့ဒါမပြောနဲ့နော်။မကောင်းချိုးမကောင်းချိုးဟောချစ်ချင်းလက်ညှိုးထိုးပြီးပြောပြတတ်တယ်။တငယ်ချင်းအဲ့ဒီမသွားနဲ့အဲ့ဒီလိုပုဂ္ဂိုလ်ဟိုလိုပုဂ္ဂိုလ်နဲ့မပေါင်းနဲ့ငင်ပေါင်းရင်လေအဲ့ဒီကောင်လူမိုက်กว่าလူမိုက်နဲ့ပေါင်းရင်မင်းထောင်းတတ်လို့မကုန်ဖြစ်မဲ့အဲ့ဒီလူမိုက်တွေနဲ့ပေါင်းလို့ရှိရင်မင်းဘဝပျက်စီးလိမ့်မယ်ပစ္စုပန်လည်းမကောင်းကျိုးတန်ត្រာလည်းမကောင်းကျိုးတွေဖြစ်သွားဖြစ်ထွန်းလိမ့်မယ်ဘုသူကပြောလိမ့်မယ်မိကောင်းကမိဆွေကနော်လားမိမိဘဝတစ်ခုလုံးကိုကောင်းကျိုးကိုမျှော်လင့်ထားသောပုဂ္ဂိုလ်တို့သည်ကိုယ့်ရဲ့မိတ်ဆွေပေါ်မှာအမြဲတမ်းကောင်းစေချင်တာပဲရှိတယ်ဘယ်တော့မှမကောင်းသောအမှုရာတွေကိုယ်မူရင်းနဲ့ပတ်သက်မကောင်းသောနှုတ်မူရင်းနဲ့ပတ်သက်မကောင်းသောစိတ်မူရင်းနဲ့ပတ်သက်ပြီးတော့မပြောဆိုဘူးဘာဖြစ်လို့မပြောဆိုတာလဲမေးလို့ရှိရင်သူ့ပေါ်မှာကောင်းစေချင်တာကိုဥပမာလေးတစ်ခုမြတ်စွာဘုရားရှင်ကရှင်သာရိပုတ္တရာရှင်မောကနအလောင်းတို့ဥပါဒိတနဲ့ကောရိတတို့ကိုလှမ်းကြည့်လိုက်။ဥပါဒိတဆိုတဲ့ပုဂ္ဂိုလ်ဟာဘွဲ့ဒီဂရီ36လုံးရထားတဲ့ပုဂ္ဂိုလ်။အလောင်းချမ်းသာတယ်။ဂျေတနာတော်ထဲမှာသူတို့ရဲ့အင်ကြီးဟာတန်ဃာတော်900နေလို့ရတယ်တဲ့ကြီးစမ်းပါဦး။နော်။တန်ဃာတော်900တန်းနဲ့တရင်သုံးလို့ရတယ်တဲ့သူအိမ်မှာ။သူတို့အိမ်မှာရှင်သာရိပုတ္တရာအလောင်းလျာတို့ဥပါဒိတတို့အိမ်မှာအလုံးချမ်းသာကြွယ်ဝတဲ့ပုံနာတွေ။ဒါပေမဲ့လို့လည်းပဲကံတရားဆိုတာသူတို့ဟာတကယ်အတိတ်ကကုသိုလ်ပါရမီရှိလာတဲ့ပုဂ္ဂိုလ်တို့သည်ပါရမီတက်ဟာအလိုလိုပါဖြစ်လာတဲ့သူကိုနှိုးဆော်လာတယ်။ဒီလောကမှာမပြောဘဲနဲ့ပါရမီဘဝကိုရောက်။အမောင်းသေးနေတဲ့လောကမှာချမ်းသာရာလမ်းကိုတို့ခြားကြသူဆိုပြီးတော့အပေါင်းသင်း900ပါလာခဲ့တဲ့။ဥပဒိတမှာပါရမိတ်ဘဝကိုရောက်လာပြီးအပေါင်းသင်း900မိတ်ဆွေ900ပါလာတယ်။ကောလိတရှင်မောကလန်အလုံးမှာလည်းသူ့မှာလည်း900ပါလာတယ်။နော်ကြည်စမ်းဒကာရမိတ်900 900ဆိုမနည်းလောက်ဘူးနော်လူပေါင်း900ဆိုတာမနည်းလောက်တယောက်တယောက်မှာအပေါင်းသင်းတွေအလောက်ကြီးများတာစိတ်ကြီးကိုယ်တော်ဒူလာတို့တယောက်တော့တကက်ကိုချစ်ချင်ချင်းနာနာတဲ့ဘဝတဏ္ဍာမှာ
จุดอะไรก็ได้ปกติเนี่ยเราสู้ชิมาเพียงแค่ไปส่งสิจารณ์เราลาแต่เราเจ้าก็เดี๋ยวเราลาบีเราส่งสิจารณ์เราส่งชิมาไอ้ดีเราเต็นสิเสียยี่ทางยาวไปเต็นสิเสียยี่ทางมาต่อไปเราจะไปขังลิจิเนี่ยเบ็ดเสร็จเต็นเสียน่าสุดเลยพยายามลูกนั่นไม่ใช่ทางเลยตุลูกะพยายามบอกโอรุงาสุพยายามรีบไปเนี่ยจะได้ตุพยายามงาพยายามเช่าสุดต้องชิมไม่กี่ข้อตาลาดูเบ็ดเสร็จเต็นเสียน่าดู ตาเด็กไอ้ดีดีบาร์บาร์จีดีกันตู้พยายามงาพยายามนะช่วยจ่อจ่าเอร่ามาดูรู้กันเลยเนี่ยเบื่อจีดีโลบีดอกเดี๋ยวจ้าตอนนี้ต้องเชิญกันละมาก็ลีดันเนี่ยอุบัติเหตุดูดีเพื่อจีดว่าจ้าเพื่อนั้นจะเป็นเด็กคนตัวบีตัวเล็กมาแกแค่ตัวจีจ้าเลยกันแล้วนะจีบีดอกเป็นธรรมะไม่มาเพื่อนเนี่ยเพื่อจีดอกโอ้หน้าบ้านเราถูกอบราดีถูก ยี่เล่งโมเล่กาเล่คงเล่เบี้ยวชนเลยจ้าตบพอดีจ้ะมีอะไรมาจากกินออกมาห่อฉันรักจักรวดีกับปอลาร์เด็กข้ากันละมาโมซี่ฮารีปอลาร์เด็กกูเอซี่ฮารีปอลาร์เด็กตอนนี้มีกูตอนนี้พากูทำมีเนี่ยเป็นพี่เนี่ยกูเอ็นลูกกูกูยิ่งยาวจังสีเด็กปกติแบบพี่อะไรโมจุยอะไรโมจับบี มีนี่เราได้บอกว่าอาจารย์ช่วยช่วยเปลี่ยนเนี่ยอาบานี่ยังงูไล่ดีชีตตุยเบ่งสิมาลาทิดอุบัติเหตุเบ่งสิมาลาเทนี่ต่อเชื่อมาพิจารณาดีชีโอ้งูกูมาบ่ละเปลี่ยวบ้าบ้านี่ยังทายเนี่ยจีจังว่าโอ้งูตัวกูตัวบีกูเปลี่ยวมีอะไรตัวงูบูเปลี่ยวช่วยช่วยเนี่ยเป็นเปลี่ยวยิ่งช่วยเนี่ยเป็นเลย อ๋องูกงยาบาบอลาตัวบีไอ้ดิงูยาไม่เป็นกงงามจริงๆนะบุเช่นเช่นชาตุเลยเด็กเช่นเช่นชาเนี่ยทุเลาเด็กขามากอลีดากะตั้งแต่เช่นขณะขณะนี้ไม่บาบาบาเลยบาเลยบาพี่รู้เลยสู้ของจริงจังที่เราบอกตั้งแต่เช่นตัวบีตั้งแต่เช่นของขาเลยเด็กแล้วก็มังงูยาเด็กนิยาชีมังงูยาเด็กนิยาชีตั้งแต่เช่นทุ่งหา ยี่ว่าจะหาตัวเสียยี่เต็มไปเลยนะปีนี้อ่ะสู้หมอบกว่างูเสียรูปเป็นตัวยินเสียงยาอุ้มเลยแล้วก็มางูเสียชีมงูมงูยามงูเสียอะไรชีมงูยาเด่นแล้วก็ชีมงูยาเด่นแล้วก็ชีมมงูยาเด่นแล้วก็ชีกูไม่ตียาเด่นแล้วก็ชีกูตัวอย่างชาเมกว่าแล้วตัวจ้าจุไม่สวยกองเลยเนาะถ้าเกิดกูยี่กูยิงก็ตัวเช็คเงียบ ยี่กูยิงต่อมาเป็นอันตรายมันเช็คเองบุอันที่การมิวสิโดดีบารมีพิเศษสี่เอเซโดดีที่การมาดีเปลี่ยนในสงสัยได้กันมาแต่เงี้ยจริงไหมยาดอนเลยไหมแต่เงี้ยยี่กูยิงแกตัวเช็คเองเนี่ยตอนนั้นล้านล้านนี่แทนในซาดาดูดูเอ้ยเนี่ยดูดูอันตรายที่กูมีแล้วตัวกูยังมีบารีกูค่อยๆแล้วได้ขาเลยไหมตัวกูค่อยๆไปแต่เก่งกูยินดีจงเจนอ่ะปกูเพื่อตัวนี้ตัวจะบอกงูตัว มิวเป็นยอดเสียดสมากระดิกว่าบิวจานเลยแต่เงี้ยจริงแกเมลเลชัดเทจ้าวกายชัดเทจ้าวแล้วก็มาเมื่อเดียร์เดียร์ดีดูชาตัวจ้าบางคนสู้กระดิกว่าบิวบิดาพูดหนูเด็กอะไรมาบอกตัวเราเข้ามาแกเล่นเทจ้าวคนละกูชาวตาบีแต่เงี้ยลูกเมื่อเดียร์เดียร์กูยันได้บอกกูดีฮอดีเสียมาสองเสด็จช่างงานเสด็จเอ็นดูเนี่ยชุดตัวเล็กๆกอลีดาเลยดูเรียนดูเถอะ อุบัติเหตุอะไรก็แล้วก็เถอะปาร์ไปหนูปาร์ไปสุเป็นยังตัวเลยอัตเตยเหยื่อกองรีบอ่ะเนาะเหยื่อกองรีนี่จะจงงาเสวยจริงนี่ไอ้ดิฉันมาตอนนี้ตอนนี้เนี่ยอุบัติเหตุใดมีอะไรก็เห็นเนาะยังเห็นได้บ้างก็ตั้มหน้าตัวใดยังเห็นได้บ้างเอ็นจีจีมาเลยท่ามีสิ่งต้องจีมีอะไรจีมั้ง เมื่อเราเมื่อเราชาบีดอสงกันเนี่ยตะเบกลีบไปบีดอจ้าละกันที่ดินยืนยันว่าเอ็นจีจีมาดอเอ็นจีเรื่องเป็นจ้าละนะกูนั่นมีเนี่ยดีสิดอุปัตติได้ยังนั่นลงนะปีนั่นเองมาแต่งสูแต่งโลดะสานาสิละอีบกูตั้งนั่นเองมาทุ่งชาดอเตยาดีสิบีตัวเราคนนี้สุดาเด็กอะไรมาดีปีนี้สิเด็กบกูเลยอะ อภิมีอภิงูติดเด้อเข้าใจเนาะ
Tegak dua orang yang sihir bego mian, di bego tanah mah tu cahlo adi dunia lo si mesi sura kekal di nene. Ani lo, si si mian anak kau si mian si mian, tapi dah bosan di rumah ibu aji. Tu mian ramai si mian ka si ada si mati ku, si ada si mati ka mama ni jual dua lah. Si mian kena jadi orang mabian, tapi dah bosan di ibu aji. Ubadida, di si mami ada si mabu, songan ada si, turut dia bila, mana ni jangan. Kena-kena jauh tunggu deh, songan lo bila bila dia bawa jauh lo. Ubadida kan, mesti dia mami kuah mami jenis mami. Si mian dia bila bosan itu mami jenis apa dia? Si mian mili bego dia berapa padahal? Mili bego ya semua gua nato madahal. Si mian ya siaga pelu kuah padahal. Pema ni dia madahal lo mili. Ubari dah, ngaya siang dia, si tuan cuma sini dia. Pada korang maya terpepe dia. Pada korang maya semua gua ngalikan dia. Oh, pada korang malu beli kereta gua cari dia siapa, dekaran mana dia, pilih pihak cari dia. Bodoh di kedayaan dan tak kaya ya pilih bawa di. Tuda kau ni si dia bego dia, payah sura. Adang aku cari dia siapa? Jadi cara aku kan saya dulu. Tu ya, bengku terada. Bengku nanti soal ni dia dengar malu. Daya dia me bego dia. Daya tu dia me aku jalur dia yasi me bego tanah ni mah payah sura. Adang aku cari dia si do. Perlu kan saya dulu. Pidi pula aku kan saya dulu. Oh, Buddha, pun ini biku. Kau ni biasa ni ada video aku. Acing li hobi bapa ya. Naga yang si datang macam di sero acing mohonai buu badi tak. Acing li dong ngah mohonai. Acing ni acing li hobi ada video acing wiban dah bade biar hola hobi bapa. Pinya si dagu dekara malu ye. Bapa mian suka pinya ni pinya parami jadi ka aku panih bida. No. Nausong bido, nausong bisi mah boleh kau bogo lepian ni dek. Nausong bogo pian ni dek. Nausong ada orang yang hendak pian mah bogo, mana mian dek bisi mah boleh kau bogo lu kau. Ada nausong bogo pian dek. Siapa homi basuh lah. Ida mah hidup bawa di dalam udah naga tu ahasat. Kadang lagi dek bayar hole yo, lijau le hole yo. Pian sui. Oh, acang acu pian dek. Acang maci subala. Ajinga galan ni ajang dia ni pih boi, dua galan aju dia pelai. Ajinga galan ni ajang dia ni cungi, dua galan ni aju dia ni cungi. Tersalib bahu, terkalah hobi ni dah. Ajang si, aju si dah. Ajang sudah balai le, tamu dia desa. Ajang sudah balai le, tamu dia desa. Ajang si, dua desa aju si deh. Tamu dia desa aju de, ajang dia ni cungi de si do, dua desa aju le, ni de. Tersalib bahu, terkalah lu hobi do. Pihak suami, Didi Wisi dah kembali apa? Asyiknya, doa bawa apa? Pisau bawa apa? Cecen Didi Wisi dah kembali apa? Bapa dia doa siapa? Doa bawa di dek, doa bawa di doa ramai ni dah no. Dia hoda, kena hoda boleh kena liba. Tu yogi dia lo, hoda boleh level jom level orang tau hoda lah. Dah dah mah ni, mula aku kena tu bawa lah. Hola, biaya ni engkau itu hati deh. Yang itu uria deh, mana biaya ni dah ni bodoh ni hati deh. Jangan bawa, pelak di ni kau ni bodoh ni. Mana ni kau nolok? Keh, baca bahu tu. Siapa ya? Si ga cuan ni apa ya? Tapi dah tengah jin dia si bahati deh apa ya? Tapi dah tengah jin kopi dah siapa yang nak? Tapi dah laba apa ya? Ushabi, ho, terlak ni. Negara mana tu jilai? Jo, ubah denda, sinari bodra, alam pihade, ubah denda, para bayi kelihat. Tanya melayan ini, nunggal atau tangji mau jilai kira no? Tanya adi le, dedi wisa kimi aku tada bang le, di dua yo, papi dua cara. Ini lomjo dua cara biar. Seguna tawarod dadu, todi na tawarod dadu, gani na zui na gai na mani na tawarod dadu. Oh, payah sih somali di. Seguna tawaran daru misi ingrego sangcau jenih kau ne. Lautina tawaran daru ayam mana mian ribawan mian biasa saja de. Loba doa muari biasa saja de. Adan de bermateri nanti sih kau ne.
Piaga. Kanina, Zivina, Gayina, Mizina, Nalia, Gose, Dido, in the Chabandago, Thirty day under a Prince Tajini, Kaune Payada, Molaya, Devu Payachi, Tawaga, Holy Dane, Chishime, in the Chababa Piedwacha. Long John Ware de Garamarui, Nalonarema, Bali, Tidwalu, Kaya, a tea, Badi de. Oba data di hu do Shinari Buddha alone ni Padugo Twapi dot Twinita Shin Ada zi di hu do make gong sui gongi. Do a deha Tedda loan a dre Miss sui gongi katwachat. Tajan Shinari Buddha alone Shinari Buddha Tanana will be Yana Pibidoshi Eta Kamali Ubi says here Pite Ada zi Matima Shida ni a gong pubi Amira Eta. She added him a tea, Pema Drindonezo, Drindon and Yak Gong, you be the Gong, Tabi Elishit. The Lauti Pago Lizade, say the Mago Lizabade. The Niga Singapuma Yandagamari to Ingway Taro Pomia Ingo Kana Jabi Bao in the Dodgy Ingaway Tara Sangadam be added. The Rosibo Bolly Yatarahola. ไอ้တော့အဲ့ဒါသွားပြီးတော့ဘုန်းကြီးတို့ပုံများတဲ့ဘုရားကံကိုဘယ်နာမှာထားကောင်းမှာမလဲဘုရားဘုရားကံထားဖို့အတွက်ကျုပ်ကလည်းရတရားဘုန်းကြီးကြားနေတာပဲဟဲ့ဒါဘုန်းကြီးကငါဥပ္ပါဘုန်းကြီးမဟုတ်ဘူးအစင်းပြည့်တဲ့နေရာမှာထားတဘာဝကြားတဲ့နေရာလေးမှာထား ရှင်မြရှေ့ပဲမထားကောင်းလားမသိဘူးတို့ဖယားရှင်တို့မိဒီမှာဘယ်နေရာပဲထားထားကိုရှင်းမှာတော့မထားနဲ့အစင်ပြေတဲ့နေရာလေးမိမိကြီးညိုစရာလေးကြီးညိုလို့ရတဲ့တိတ်ဆိတ်စီအေးချမ်းချမ်းလေးလို့ရတဲ့နေရာလေးမှာထားရင်ကောင်းဆုံးပဲအဲ့ဒါပြင်ပေးခဲ့နော်ဒါကြောင့်ထဲရဖယားကိုဘယ်နေရာမှာထားမှာဘယ်နေရာမထားရအောင်အဲ့ဒါတော့မရှိဘူးနော်မိမိ တန်တန်ထဲမှာဘုရားကိုကြည်ညိုတယ်ဆိုတာဒကာရမတွေစိတ်နဲ့ကြည်ညိုတာမဟုတ်လားပြန်ပါဘုရားဘုရားရှင်ရဲ့ပုံတော်ပေါ်မှာဂုံတော်ထုံမှန်းပြီးကြည်ညိုတာမဟုတ်လားပုံတော်ကြီးတစ်ခုတည်းကိုကတော့နေရတာမဟုတ်ဘူးနော်အဲ့ဒီပုံတော်ပေါ်မှာဘာတင်ရမလဲဂုံတော်လေးထုံမှန်းမှာဒါလေရင်ဗုဒ္ဓနုဒတိဖြစ်တယ်ဂုံတော်လေးထုံမှန်းလေးလမ်းကြည့်လိုက်အဲ့ဒီပြီးတော့ဂုံတော်လေး လူမင်းနမေမြမမင်းတို့ဝစဉ်ကိုရောက်ပူသောသူကိုခံယူတော်မူတဲ့သောအရံဂုံတော်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားပါရကအလုံးစုံတော်တရားတော်မြတ်ကိုဆရာမကိုတယံဘူညံတော်မြဲပဲသိမင်းတော်မူသောမူသောတမန်တမုဒ္ဒဂုံတော်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားပါရကဝိဇ္ဇာသုံးပါးဝိဇ္ဇာရှိပါသရဏသံဃာဘုရားနဲ့ပြည့်စုံတော်မူသောဝိဇ္ဇာသရဏတမန်တဂုံတော်နဲ့ပြည့်စုံတော်မူသောဘုရားရှင်ပါရကလို့ဘုရားရှင်ဂ
ြင့်ဗုဒ္ဓဂုံတော်အနန္တဟုကြော်သောထင်ရှားသောမယတုနတ်လူပြန်မတတဝါကိုခေမသာကောင်းနိဗ္ဗာန်တောင်းသောရွှေပေါင်းမြေခင်သင်္ဘောရင်ဖြင့်ကဲတင်ဆောင်ယူပို့တော်မူသည့်နတ်လူတော်ထိပ်ပန်းရန်လို့ဆရာအစိနေရကိုသုံးလောက်ကထိုတန်သဗ္ဗညုတမြတ်စွာဘုရားရှင်ကိုအာဘုရားတပည့်တော်သည်ဝန္ဒမိယုတိမြန်တို့လက်ဆုံးမှုကရှိခုကရောပါ၏မြတ်စွာဘုရားဟောအရှင်ဘုရားအရှင်ဘုရားတို့ကတော့အဲ့ဒါကြက်လို့ရတပည့်တော်မကြက်နိုင်ဘူးဗျာအလုများလုံးလို့ခင်ဗျားတို့နိုင်ငံထဲအလုများတာမပြောပါနဲ့ကိုပိုင်လို့တည်းလုခွင့်မရနိုင်ဘူးပဲဘာနဲ့အခြေကုန်နေကြအခုတော်တိတာပေါ်ညနေပဲကြာနည်းနည်းခက်များများရလို့နေ့တိုင်းပိုင်းကျတော့ခက်ပြင်းပြင်းဘုန်းကြီးတော်မတရားဟောတာခက်ပြင်းပြင်းဖြစ်ဟာလားသူကမှဆက်တရားလောက်ရှိတာမလဲအဲ့ဒါသတော်ပိုင်းဆိုလို့ရှိရင်လူပေါင်း10လောက်ပဲရှိတယ်နော်အဲ့ဒီတော့ဘုန်းကြီးတော်ထူထောင်းနေတောင်းနေဟောနေဟောနေရတာကအဲတခါတည်းကြာတယ်ပိဿနေလို့ရှိရင်အဟိုင်ဟောရတာအားမရဘူးခေါင်းဟိုင်းနဲ့ဘာဖြစ်နေတာလဲအိမ်ငယ်ရင်လားနော်စကားပြောတာပါဒါကြောင့်မြတ်စွာဘုရားရှင်အဆုံးမတရားတော်ဆိုတာတရားဓမ္မတို့ရဲ့စိတ်စီထဲမှာစိတ်အာယုံတို့ပဲလွန်မှုပြီးတော့တလုံးချင်းတလုံးချင်းတလုံးချင်းပါလို့ရမယ်ထုံမွှန်းရမယ်
အဲ့ဒါလို့ဗုဒ္ဓဖယားရှင်ရဲ့အဆုံးအမတရားလေးကိုဖယားရှင်ဂုံလေးတွေကိုနှလုံးသွင်းတတ်ပြီလို့ဆိုရင်စိတ်ထဲမှာဘာဖြစ်လဲချမ်းသာတယ်ဖယားဂုံတော်ပွားများသောစိတ်ပျော်ရွှင်လန်းသည်နော်ဖယားဂုံတော်ပွားများသောအိပ်ပျော်ရွှင်လန်းသည်စိတ်ပျော်ရွှင်လန်းသည်တရားဂုံတော်သံဃဂုံတော်ပွားများသောအိပ်ပျော်ရွှင်လန်းသည်စိတ်ပျော်ရွှင်လန်းသည်စိတ်ထဲမှာရှင်လန်းပြီးတော်နေရတယ်တဲ့ ကုန်းတော်ပေါ်မှာဘုံတော်မှန်းပြီးတော့ပူဇော်ခြင်းကြောင့်ဒါကြောင့်မလို့မိမိတဏ္ဍာနဲ့မှာဖယားရှင်ရဲ့ဂုံတတ္တိလေးတွေကိုအာယုံယူတတ်ခြင်းဒီအခုတို့တရားတွေနာတရားတွေနှလုံးသွင်းပြီးတော့တရားအတ္တိလေးတွေကိုသုံးသပ်ခွင့်ရလာတဲ့ပုဂ္ဂိုလ်စိတ်ထဲမှာဂုံတော်ဆိုတာစိတ်မှာပေါ်လာတာတရားဓမ္မတို့ရဲ့နားလည်ပြီနော်ဂုံတော်ဆိုတာအလှလို့ပေါ်လာတာဥပမာလေးတစ်ခုကြည့်လိုက်အောင်နားလည်ပြီတဲ
Siva ye kaisa ra na ve tathi. Ya de yo tu tengai tin tu ye tengai jin ne ngai tengai jin ne phe tami yau pa le phe de pukku tan la ale la ro. Tengai jin mhin be taw lo le. Ya de tathi ko. Na de me tathi ga na de me na de me lo ma twin de bo a tu de tha. Tu de tha tengai jin lok ka ma atu me pukku paw ni de kwa. Ba rong kwa atu me di. Atu me di mya lon lo. Ho ma le phaya di ma le phaya. Lok ka ma atu me shi de pukku kwa min lai na ji. ချက်ပါမလားကွာငါတို့တရားတွေနာတာလည်းများနေများလုံးလို့အဲ့ဒီလိုဖရာတွေတရားမဟုတ်ဘူးကွာအတူပုဒ်တာကနေလက်ခဲ့ဆိုရှင်းလိုက်သွားတာမလက်ရှင်လက်ကြောင့်စီယုံပြီးတော့ခေါ်သွားကြတာတော်တော်ဆယ်မလက်ရှင်ဘူးဒါပေမဲ့လက်ရှင်အောင်သူ့တငယ်ချင်းနဲ့ဖြစ်တကယ်လေးစားရတဲ့ခင်မင်းကြီးနေတဲ့ပုဂ္ဂိုလ်ဆိုတော့ခေါ်ဆောင်သွားတော့ဖရာရှင်ဆုံးမကိုလည်းနားလဲရောသူ့တတ္တာဆိုတဲ့ နာတယ်ဘယ်တတိယတောတာပန်တိသောချာအဲ့လည်းပြီနော်နာတယ်ဘယ်တတိသောတာပန်တိယကြီးနေဘုသူကြီးစုကြောင့်မိတ်ဆွေကောင်းဗါတယ်လေမိတ်ကောင်းဆွေကောင်းဒီဒကာရမတွေနေရာတွေမှာဘာလို့အပ်တယ်အဓိကတိလို့အဆုံးမယ်အဲ့ဒီမိတ်ဆွေကောင်းမိတ်ကောင်းဆွေကောင်းကိုမိဝဲခွင့်မရတဲ့ပုဂ္ဂိုလ်တို့သည်ချမ်းသာခြင်းတရားပဲတော့မှရလိမ့်မယ်မဟုတ်ဒါမျက်စွာပဲတခါတရားကြတော့ ချက်တာတို့ချက်သမီးတို့ငါဖရာကိုတင်တို့ဟာမိကောင်းဆွေကောင်းတယောက်လောက်တတ်မှတ်ချက်ပြုချက်ပြုထားကြမိဆွေကောင်းကြီးတယောက်လောက်သာငါဖရာပေါ်မှာသင်တို့အတိမတ်ပြုချက်သင်တို့တဲ့ကောင်းကျိုးကိုညွန်ပြီးတော့မိဆွေကောင်းတယောက်ပဲလို့ငါဖရာပေါ်မှာသင်တို့အာယုံယူပြီးတော့လေးစားကြဖရာကဒီလိုပဲပြောပါကဲဟုတ်ပြီပြန်ပြီးဝတ္ထုတာလကလေးပြန်ဆက်လိုက် ရှင်သာရိပုတ္တရာအလောင်းဥပါဒိတတိချက်ရှင်းမဲ့မျက်လွာလေးရှာပြီးတော့သွားတဲ့အခါဟိုမှာကျူတင်ပြီးရောင်းနေနေတဲ့ကောလိတဗရပိုက်ကလေးကဟိုကြီးကြီးတယ်တဲဆိုအဝိဇ္ဇလှမ်းမြင်တယ်အဝိဇ္ဇလှမ်းမြင်လာတော့ဟာဒီကောင်ဘာဖြစ်လာလဲမသိဘူးမျက်နာလေးအောက်သွိုးသွိုးရှာပြီးတော့နီးလာလေးနီးလာလေးနီးလာလေးသူ့အဲ့တော့ကြီးရင်ကြီးရင်နဲ့ လမ်းပြီးတော့ကြီးနေတဲ့ကောလိတရှင်သာအချိန်မောက်ကလာအလောင်းဖြစ်တဲ့ကောလိတစိတ်ထဲမှာကြက်သိန်းထလာတဲ့ဒကာရမတို့မာဂုံမြင်ရလို့တဲ့အိန္ဒြေကြီးမားသောပုဂ္ဂိုလ်ရဲ့ပုံသဏ္ဍာန်ကိုမြင်ရလုံးလို့သူကမဆောင်သေးနိုင်ဘူးလေဆောင်ထင်းရမယ့်အကြောင်းတရားသူ့မှာမရှိသေးဘူးလေအဲ့တော့အိန္ဒြေပျက်စီးပြီနေတဲ့ပုဂ္ဂိုလ်နဲ့အိန္ဒြေကြီးမားတဲ့ပုဂ္ဂိုလ်နဲ့တွေ့လိုက်တဲ့ခါကာ
chi chi mà làm chủ làm chủ đấy, tao nghe chưa, là cái ngã cổ mình, miễn là nào mà mất đi ra đi ra thì mình ra là bị mù là, có như này đấy, sẽ cả mà biểu thị, tao nghe chưa, tôi lô là đâu nào đi đấy, mỗi mà nào mất đi ra đi ra thì mình ra cái bị bỏ, ở đi đó mà, tao nghe chưa, có đi đã ra cái bà bị quá. Thầy giáo mình ngả hoa ra chứ chứ mẹ ý phí bí ngả hoa mẹ xí xảy nên là xí xảy bí đọ xí đá mà ý đu bác bỏ tí thông tí thông đu đá đá cơ đọ xe hoa lại yô thầy xù yên có lý đá ở lòng này xin thà lý bố chế mọc là có lý đá lê tốt đá bà đi thoát chạc nhá lê bí nó
တရားဆိုတာဘုန်းကြီးတို့တရားဓမ္မတွေတကယ်လို့တဲ့အရှင်သာရိပုတ္တရာအလုံးဖြစ်တဲ့ဥပါဒိတဟာအရှင်အာသတိမထေရမှာစစ်ပြီးတော့ဒီကံတာကိုစစ်ဆက်ပြီးနာယူအောင်မယ်ဆိုရင်အနာဂတ်ထိဖြစ်သွားနိုင်တယ်တဲ့ဒါပေမဲ့ဘာကိုသွားပြီးတော့တတိရခဲ့တယ်တငယ်ချင်းအော်ငါတငယ်ချင်းမျောနေတောင်းတာပြီးငါရဲ့တငယ်ချင်းတယောက်ငါအပေါ်မှာစောင့်စားရှိနေလိမ့်မယ်အရှင်ပြကြွားနေတပြောသွားမယ်ကြည်စမ်းပါဦးနှစ်ယောက်စလုံးမှာဖြစ်သွားချတယ်သောတာပန်ဆိုတော့ဒိဋ္ဌိဝိသေသကင်းပြပြီးဘာတကားပြိသွားပြီသူတို့သောတာပန်ဒီသွားသောပုဂ္ဂိုလ်အတွက်နောက်ထပ်ကျင့်ကျင့်မကျင့်ကျင့်ထိုင်ထိုင်မထိုင်ထိုင်တရားဓမ္မတွေတရားကရှိထမ်းနေသွားကြောင်းအိပ်ပျော်အိပ်ပြီးတော့နေရင်လည်းသူတို့အတွက်ဟာအပင်လေးပုံကိုပဲတော့မှမရောက်တော့ဘူးကောင်းလိုက်တဲ့တရားတွေအဲ့ဒါနဲ့တင်းစီဆရာကြီးဆံကိုသူတို့သွားချသွားပြီးအနာကပ်ပြီးဆရာကြီးလောကမလေးမိုးမနာမတိယာဟောပြတဲ့တရားဗုဒ္ဓပေါ်နေပြီဖျားပွင့်နေပြီဆရာကြီးဆိုင်သွားကြရအောင်အဲ့တော့ဘာပြောသလဲဆိုတော့ဘေတ္တသင်္ဇာနာတင်းစီဆရာကြီးကဟိကောင်လေးတဲ့မင်းတို့မမိုက်ကြပါနဲ့ကွာဆရာလုံးနေပြီးတော့မှမင်းတို့တပည့်မခံကြနဲ့မင်းတို့ဟောဒီပြိဿတထောင်လုံးကိုမင်းတို့အုပ်ချုပ်နေတယ်မဟုတ်လားဆရာကြီးလုံးနေပြီးတော့တပည့်သွားလို့မဲ့စိတ်တွေမင်းမကူးကြပါနဲ့ကွာအေးစိနေကြစမ်းပါဆရာကြီးဟောတဲ့တရားဟာမိုးမနာမတိတရားတလုံးမှမပေါဘူးအိုနာတိတရားသာရှိနေတယ်ဆရာကြီးညွန်ပြတဲ့တရားကလောကမှာအကာပဲရှိသေးတယ်အနဲ့မရှိဘူးဆိုင်သွားကြရအောင်ချော့ခေါ်တယ်မရဘူးနောက်ဆုံးပါပြောလဲတယ်ဆိုတော့ဟေးကောရိတဥပတိတာတို့လူမိုက်တွေငါထံမှာကြံလိုက်မှာပါကွာလူလိမ္မာတွေဂေါတမထံသွားလိမ့်မယ်အယူဆွဲတာကိုတရားဓမ္မတို့ရဲ့ဒိဋ္ဌိတွေဆိုတော့အယူဆွဲလीအေးအယူဆွဲထားတဲ့ဒိဋ္ဌိဆွဲကြီးကသူ့ဘဝတစ်ခုလုံးမှာဘယ်တော့မှဖြုတ်လို့မဖြုတ်တဲ့ဘဝကြောက်เสียကောင်းတယ်နော်မေတ္တာတ္တိဆိုတာအလွန်ကြောက်เสียကောင်းတယ်အဲ့ဒီမာရင်းတော့အယူဝါဒကြီးကိုစိတ်ထဲမှာဆွဲထားပြီးဆိုရင်ဖယားနဲ့တွေ့နေတဲ့သူအကျွတ်တရားမရနိုင်ဘူးဘာဖြစ်လို့မရနိုင်လဲလဲမင်းရင်သူ့အယူကိုမစွန့်လွှတ်နိုင်ဘူးနားလည်ပြီနော်ကောင်းတဲ့အယူလားမကောင်းတဲ့အယူလားမကောင်းတဲ့အယူပါဗျာအဲ့ဒါနဲ့ဘယ်လိုမှပြောလို့မရတော့ဥပါဒိတကောလိတ္တတို့ဆရာကြီးကျွန်တော်တို့သွားတော့မယ်အေးသွားကြအကုန်သွားကြမင်းတို့မရှိတဲ့ကိစ္စမရှိငါအေးစီစီပဲကွာကဲအားလုံးတပည့်တွေပါသွားလိမ့်မယ်နော်ကျွန်တော်တို့ကလိုက်လာမှာပါဆရာကြီးအကုန်လိုက်ပိုက်စီကွာတယောက်လည်းမကြံလိုက်တော့ဘူးအဲ့တော့တော်တော်လေးဝေးကွာသွားလေတော့အိုးကောလိတတို့ဥပဒေငါ့ကိုထားခဲ့ပြီလားဆိုပြီးတော့ချစ်ချင်းတော့ကတွေရင်ဝင်ပိုက်ပေါ်ရင်ခွေးနာကြပြီးတေဘွက်ဝင်ခဲ့တယ်တခါနဲ့ငရဲပြေးဆင်းသွားတယ်တခါမှမလို့ပေတ္တသင်္သနာကြီးဖယားရှင်ပွင့်ပွင့်နေပြီနော်ဖယားရှင်လက်ထက်တော်တုန်းကတောင်းမှပဲကြည်စမ်းပါဦးသူတော်ကောင်းတရားတွေကိုရှိနေတဲ့ဟောတဲ့ပုဂ္ဂိုလ်ရှိနေတဲ့ညွန်ပြတဲ့ပုဂ္ဂိုလ်ရှိနေပါလေနဲ့မရောက်နိုင်ဘူးဆိုတာဟာသူ့တဏ္ဍာထဲမှာဘာအစွဲကကတ်နေလို့မာရွေးတော့မိစ္ဆာတိတိမဟုတ်လားဒါကြောင့်ဒီနေ့တပည့်တာဝကနှစ်ပါးကတာမလန်တိတိတာမလန်ဖြစ်သွားပြီဆရာကမိစ္ဆာလန်ကောင်းကြိုးလားဆိုးကြိုးလားဆိုးကြိုးပါဗျာဒါကြောင့်မိစ္ဆာသမာလန်းနဲ့ပြခွဲကမှတ်ရမီမိစ္ဆာလန်းဟာကြောက်เสียရာမှန်းစွာပို့လိမီသမာလောင်းဟလန်းဟာရှမ်းသာရာမှန်းစွာပို့တတ်သည်သမာဓိတိလန်းကရှမ်းသာတဲ့နေရာကိုပို့တယ်တရားဓမ္မတို့ရဲ့မိစ္ဆာဓိတိလန်းကဆင်းရဲတဲ့နေရာအပယ်လေးပုံပို့တယ်မို့လားအဲ့ဒါလူရင်းပြောကြပါဦးဆိုပြန်ပြီးတပည့်တွေပြန်လှည့်လာကြဆရာတို့ဘုက္ခုတကြိုးပြီးတော့မှဘုရားထံရောက်သွားကြ။ဆက်စွာဘုရားကျောင်းဝကလာပြီးကြိုတယ်။လောကမှာဟိငါဘုရားရဲ့လက်ရရန်လက်ဝဲရန်ပုဂ္ဂိုလ်လာပြီ။တကူအရာဣတိတိရမယ့်ပုဂ္ဂိုလ်ဤပညာရာဣတိတိရမယ့်အက္ခသာဝကကြီးနှစ်ပါးကြွလာပြီ။လာနေကြပြီလို့ဘုရားကကြိုတင်ပြီးမလာခင်တုန်းကပဲကြိုတင်ပြီးနမိတ်ဖတ်တာ။ရောက်လာကြ။ဘုရားရှင်ဆုံးမဟုတ်လိုက်တော့တို့ရင်ပြောကြပါကုန်သို့ဘာတွေငင်းကုန်ကြလဲ။1500ကျေသာဘုရားလောင်းတဲ့ညီအလိုရဟန္တာဖြစ်ကံဖြစ်ကြတယ်မို့လားဖြစ်ပါဗျာဘယ်လောက်ဖြစ်တယ်15ရက်တည်းမှာအလိုရဟန္တာတွေဖြစ်တယ်နော်ရှင်မောက္ကလန်က9ရက်တည်းမှာရဟန္တာဖြစ်တယ်
Shin dari Buddha jadi depan naujat. Baru depan naujat tu kapinya aku. Ayo degu dui, eri dui de ayo ni degu ku sesi dah tu ka. Dah mandala. Dan ia pun, karena kau juga juga lagi degu bola de. Umu tu bola de. Eri bola de ti zodan ti. Pumu tu bawa palu buaya dale, saya cerita tu ka, bahvi lo buaya dale, palu iya dale, oh, tiri nabi roba di, oni nabi roba di, ambu jau, juga pahbian ini, iya pahbian ini, ini yoga la si di, ahara jau be, ahara jau be, oh ahara jau yoga di tan ini aku, ahara masih di yoga la si mana ni, alu pesi mana be. Oh, eri ahara dia, pegang apa bolan? Oh, petunjuk apa bolan? Hari misi milwa, mimi azali, jauhnya kami petunjuk di pihak ahara di pihak. Eri ahara silo yukalasi di tidan ini, yukalasi di tidan jinjau sili jilin ada, sili jilin ada jinjau, yudi penyahdi de, nyangu penyahdi de, oh di logo, telung dua deh mah adisi wibane. Adi itu wibanyi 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 ni, karena aku wibat nanya le, mana wibanyi wibat nanya, mana wibanyi, naucat tua cale. Tuh doh, bila bila yahan dah le, pihdua yo, payahcinga, papi le deh, binya yang ngapayahcing, biye, sinari putra, adazo, ubat itu nama biar doa bi, tari puni ma ya dah, tu ka, tu amin nama ka tari puni ma. No, dari bunyi mai dah tu amin nama aku tu roga bimana amuri suro amin nama mibaya nama aku tak bidok amuri si ni cincau dari bunyi mai dah lo dari putera dari bunyi mai ta edro piat macam mau kali bunyi mai je tamu lo si mau kala mati ni kalle mau kala upad kolidan nama piat macam kalau ini piat apa aku tu dekat ramai tu roha. Ajaunya kami lo, bari pihak kunci ada, yang ada pihak kunci ada, no? Aji lo, yang ada pihak biro, teri lo cincang lama. Macam apa yang ada, tarik cincang lagi bawa cincang kala, asih anak naru, cincang tarik lewi, yang jauh pihak lelaja, lelaja kagak lama, yang jauh pihak bumi darah meninggal lewe, payah yang ada asih mera dijual lari me, teri dia yau anglo. Wenlah jauh pihak buzoya me. Tiada way mah, tiada yang siya me. Masih melado bogo di, ada yang ngaya yoya me, tampi me. Adi sih kalau mah, pihak jinjuna bogo si do, majinjuna bogo si de no. Lewa majinjo do bogo, tu upalah de. Rosa sura, lumai dia, toh tapi jira. Hola, doa tadi jira itu rosa jia, bau ni ni kali amnya itu mah. Ado si anak dana ngah dengan jenis ni yo, ngah dengan jenis do rosa malah bau dah anak itu kerana si anak naga anak. Tengah jiwa, mimi ni ada ngali tiga bocah tu abi. Jolly bapa minggu kan, tu jina kuat payah si mama. Ti mizi jina, tapi me mimi ni gudi ada wandar. Ada, mesti nyono ni babi oleh sura, kuro, nasi anana, lajinu laramu buat jala, kuro ro payahu jinulu laramu bu, ada yang ngayahu biyamahu, ngacilu, ngapi ni ni, tapi malu yasuwe yaima, payeng ada nyulu mukha ma, era jau yasuwe yaima sulu lagi dah kuro. Ero kadi di bawah itu antara nak semua si anak-anak bayar naku, tapi dulu itu macam ni, macam apa? Huna tanya dia, rosa mana bota? Apa orang ni? Amnya si dia bayar? Bayar si bawa majuji muda masih dia bayar? Rosa mana bota lo buku dia? Dah dana naku bayar si guna cium pihat nama suwi, tu naga balade, mekong suwi kong di, me suwi di bayar, aku lu daya ya me. Ananda, ngapa ya Allah? Tentang ini lagi, payah siapa?
အမြတ်ပြီးသူကိုလွန်မိုးထားတဲ့မြတ်တာကိုရောဇာမန္လာဗုဒ္ဓကိုတကူးတဲ့အာယုံညက်ကိုင်းပြီးတော့ရောဇာမန္လာဗုဒ္ဓနှလုံးသားသည်ကြည်လင်ပါစေဆင်းရဲခြင်းကင်းပါစေဆင်းရဲခြင်းကင်းပါကျမ်းပါပါစေချမ်းသာပါစေကျမ်းပါပါစေယောဂဝိနကိုယ်စိတ်ချပါယောဂဝိနကင်းပါစေချမ်းသာပါစေတထောင်900လောဘဒေါသမောဟတွေငြိမ်းပါစေမြတ်တာသုံးရှင်းလောက်တဲ့မြတ်တာနဲ့ပို့လိုက်တာနဲ့တိုင်းဆိုရင် ရောဇာမန္လာဗုဒ္ဓဘုရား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 ဘယ်မှာလဲဘုရားဘယ်မှာလဲဖြစ်လာတာဘာရဲ့စွန်အားလဲမြတ်တာတရားမလို့တရားဓမ္မတွေလောကမှာမြတ်တာတတ်တော့အနန္တောဘုရားရှင်ရဲ့မြတ်တာစွန်အားတို့သည်ဒေါသရှိတဲ့ပုဂ္ဂိုလ်ရှင်းရှင်းပါဖြစ်သွားချင်တယ်ဒေါသအာဂတာညင်းသွားတဲ့မို့လားအဲ့ဒီတော့ရောဇာမန္လာဗုဒ္ဓသည်ရှင်းရှင်းပဲဘုရားဘယ်မှာလဲဘုရားဘာရဟန်းတော်တွေရားထဲမှာဝင်ပြီးတော့ဘုရ
ဒီကြောင့်ဥချပြီးကိုရိုက်တာမိဘကြီးငယ်တို့တပည့်တော်သည်တေဝေဒီယလျောတာမိမဲဒီယလျောစွာတပည့်တော်ကိုခုနတော်မူအမျက်စွာဖျားဖျားရှင်တရားတွေဆက်လိုက်ပြီးဟောလိုက်သည်ရှိတော်ရောဇာမန္လာဗုဒ္ဓသည်တခါတည်းတော့တာပါတိသွားချက်ဘာဖြစ်သွားချက်လဲဖျားရှင်လက်ထော်တော်ကတော့မြန်လိုက်ကြတာဗျာခေါ်ဖို့တော့မကြနေနဲ့ဟောလိုက်တော့ပြီးဆိုကိစ္စဘုန်းကြီးတို့တရားဓမ္မကြီးကြတာမသက်တာဘူးဟုတ်လား တရားတွေတနေ့တနေ့ခဏခဏဆရာတော်သံဃာတော်ဟောပြီးတယ်တရားဓမ္မတွေရထားဗလားမရတရားပဲကြံသေးတယ်နော်တချို့ကလည်းရတော့ဘယ်လိုလိုပါဗျာသူကလည်းဘာမှမသိသေးဘူးကြောင်းလဲလဲကြောင်းလဲလဲပဲဝေလီတွေတက်ကပါလေတာတုဒံမှာရှိသေးတယ်ဘယ်ဒံမှာရှိတယ်ဒါတပည့်လို့ရှိရင်ဘယ်နဲ့ဘယ်သူနိုင်ပါသူရောက်လေတတိတို့တာတုဒါတို့အိမ်ပြန်သွားတာဘယ်သူနေပါရောက်လေတတိတို့တာတုဒါပြန်သွားချက်တာဘာဒံလို့ခေါ်လဲတာတုဒံ လက်တွေကိုယ်တိုင်ကိုကြကျင့်ကြပွားများအားထုတ်တဲ့အရှင်ရှိတန်းကိုမရောက်နိုင်ဘူး။ဘာဖြစ်လို့မရောက်နိုင်တာလဲမေးကြည့်ပါဦး။မအားလို့ပါဗျာ။ဘာဖြစ်လို့မအားတာလဲကြီးကန်းအမျိုးတော်လို့ပါဗျာ။ဘယ်သူလဲအမျိုးတော်လို့။နားလည်ပြီနော်။ဟုတ်ပြီ။ဒီနေ့တရားဓမ္မတွေရောဇာမန္လပုတ္တတိဖခင်ရှင်အဆုံးအမကိုလည်းတိသွားရော။အဲ့ဒီနေ့ကစမြတ်စွာဘုရားကြွသွားပြီညတော်လည်းပဲ။ ယူတယ်မှာတင်ငယ်ချင်းပုံသိန်းတွေရာကြံရှိတဲ့ရန်တန်ဃာတော်များကိုကိုယ့်ကိုအားထားပြီးတော့အားလို့သူ့ကိုအကြောင်းရင်းခံပြီးတော့ဗာဒီဖြစ်ကုန်ညအရိယာတွေဖြစ်ကုန်ကြတယ်ကဲလောကမှာတရားဓမ္မတွေဘာဒီအရေးကြီးတယ်မိကောင်းဆွေကောင်းတွေဒီအရေးကြီးတယ်ဟုတ်တယ်နော်မိကောင်းဆွေကောင်းကိုမိဝဲခွင့်ရတော့ပုဂ္ဂိုလ်တို့ဒီဘုရားရှင်ကရှင်သာရန်တို့ ရှင်သာတော်ရှင်သမီးတော်မိကောင်းဆွေကောင်းကိုမိဝဲခွင့်ရခြင်းကြကုန်သောပုဂ္ဂိုလ်တို့သည်ဆင်းရင်သောနေရာကိုချင့်ကပ်ပြီးတော့ကင်းတော်ရာကရှိသည်ဖြစ်၍နေဘံကိုဆေလွက်ကအာနာပါနဆိုတဲ့ဝင်လေထွက်လို့ချိန်ခံထားပြီးတကလာမေကင်ရှိပါအကျင့်တရားကိုကျင့်သုံးရ၏။ယဟန်တို့အဲ့ဒီမိကွေမိကောင်းဆွေကောင်းကိုမိဝဲခွင့်ရသောပုဂ္ဂိုလ်မန္တမတို့တမာရီတမာသင်္ကပ္ပလူတော်ပညာမေကင်နှစ်ပါးကိုပွားလို့ သမဝါယမသမာဓိသမာဓမ္မတိမေကင်ကိုပွားများလို့သမဝါဇာသမံကမ္မနာသမာအာဇီဝတိဟူသောသီလမေကင်တရားတွေကိုမကျိုးမပေါက်မပြောက်မကြားအောင်စောင့်ရှောက်ခြင်းကြောင့်သီလတရားတွေခိုင်မြဲသမာဓိတရားခိုင်မြဲယုံနံတမသင်္ခါရတရားတို့သည်အမြင့်မပြတရဇဖြစ်ပြီးပြည့်စည်တဲ့ဒုက္ခသစ္စာကိုမင်းလို့ဒုက္ခသစ္စာကိုမို့လို့ဒုက္ခအဆုကိုယုံထွက်ကသောတာပန်တရားကအနာဂံဖြစ်လာရခြင်းသည်ဘာကိုမိဝဲခွင့်တရားမို့လို့ဒီနေ့ အားလုံးသောအနိဝိမဆီဝေရောက်လာကြအောင်သောဘုန်းကြီးတို့အမိမြန်မာနိုင်ငံကြီးကိုနောက်ခံပြီးတော့အခုလိုနိုင်ငံရရှမ်းမှာမိမိဘဝအတွက်မိမိတို့ဘဝလုံခြုံဖို့အတွက်ဘဝရဲ့ဒုတိယဒုတိယကြောင့်လည်းရှားဝေးပြီးတော့စီဝါရေးလုပ်ငန်းကြီးပညာကြီးကိုရှားဝေးလက်ရှိကြကုန်သောတရားဓမ္မများတန်တမ်းမှာလည်းပဲဘာကိုမိဝဲရမလဲမိကောင်းဆွေကောင်းများကိုမိဝဲပါ မိကောင်းဆွေကောင်းဆိုတာဘယ်လိုပုဂ္ဂိုလ်လဲလို့ထပ်ပြီးတော့မေးရင်အကျိုးလိုလာသောပုဂ္ဂိုလ်။ကောင်းကျိုးမှန်တဲ့များဒီကအမြင့်မပြလိုလားပြီးကောင်းကျိုးကိုညွှန်ပြနေတဲ့ပုဂ္ဂိုလ်ဒီ။ကောင်းကျိုးတရားဒီအမြင့်နဲ့ကုသိုလ်စိတ်တွေတနည်းအားဖြင့်ကဲဒီနေ့ဩတရားစကားလုံးမယ်ဆိုတော့ဒူးဒူးတယောက်ကလမ်းပြီးတော့ကိုယ့်ရဲ့မိတ်ဆွေတွေကိုအကြောင်းကြားလိုက်တဲ့ခဏလေးမှာတရားဓမ္မတွေတ
or
Adeshibu. Mimi do ahara dana ya suaru chao. Adeshijigu. Pisitate. Adego shizitate. A single lazitate. Kuamalari aki in ali pisositate. Chanda ji that the nyabina dubazitate subido. Ahara ya adu nabako yachinene. And the little Mimi do kudo city the pickwing ya lobby suraha bago me wakwing yalu. Talebe makes we go make us we go live. Mimi do why we kudo silly the tuba java goes oh kangala thingajin lala amaru ama aguru sadi abe nisaya boguru yinia chonjin a boguru paymanagabu a chonja bida ke pari tuba ni javali kudo city tuba ni jare basili tuba ni javali. Tana kudo komuni duba dila kudo komuni duba wiba dana dido tiyaru diya miyako jinya pwamiya antu na yu matakwa yani de buku mani miyadu di achinjin bhagu miwe kwa yani de mikong sui kong nalabi no edi mi sui kong liye nipangwe sudulu mikong sui kong miwe kwa yani de buku do di pisu bantwe tamalon loka de kongyo di pichongbi di ghala ho adi diya di kana ngaba uduka di sagu miyame. Yuna nama tinggal ada yang rupa mah, ada yang lima, ada yang itu dah senyap bawa mah atau senyap. Oh, ada yang ini nari dah cincir. Karena kau nyali ni, kekah cincir di situ. Karena kau iya, ni ni dalam papi ni dalam. Tong lade, tin lade, tong lade, cin lade, kai lade, kai lade. Oh, tong dia nyonya kai kai mu papi ni lah. Tadi yang mana dia lu di melu lah, mana melu lah. Eri mana dia? Ayo ni kau tadi ni tauji biasa senyap ni dalam, canda ni dalam. Mamiya siya ne dhabo di ko dhabo la tu dhabo la. Anada khana ji. O khana ngaba yonan da ma tinkara diya di badukuma. Miya miya jye machi chanda jye machi paisa jye machi de. Khana ji ba la. Chi ma miya dwa khana yonan da ma tinkara diya du di. Amiya ma bia. Chara za pya bia bia si de doka desa. Ba la ro doka desa go doka desa ma. Dhabo li pao la me. Doka desa go milo doka desa di mounya ni piyao choza me. Soin miya ma jake ma sonya yawi bhaaraka pa idwa ne ne. Abai dega bija, adi lu nyalu poluin lah orang tu tu dalam ya, cincang pamiya adu nengja bazi, lu mesti dapu ye, keleosi. Dan ada dan tu tak daya di larang dan tu tak benda, bawa nabi ada wandu, dan tu bawa dagaran, bawa do. Dia we masin we jangan dia sekarang we kosin we jangan dekaran ma bantu dalam lo domi. Pura Shinomya Baya Hobo Nyomya Romura Do Diya Romya Dugun Nayu Mata Jagono Dinegara Mabadura Gono Di Lantaya Gangan Ejo Miano Yonji Dradiya Gozi Phe Danan Bilu Zaga Barami Miyokde Miyad Dana Dugun Dana Boba Moza Prasina Tunan Phe Yue Pari Yadi Tadana Doji Adwe Pari Pari Tadana Doji Pari Veda Tadana Sura Tadana Doji Adwe Jiwa Tumbo Jombyo Bita La Kongso Amadwe Bekan sunjat tanah buku tu yang jawab zikun dari dalam dana madesi tu silaie. Ngapa biasa li adengi nawengi usai li tadi kujin tu cuaca dalam yang tu golabe. Tapi dah ni nanya katain tu kalau nara kan tu kau dah madu sajau nanya jawab zikun dari. Bawa na berada dana dalam madesi tu silaie. Lama tak bawa na wibad na bawa na lulus pada bawa na nabadu pun. Shilam wili objoji bionya kundi wando pun jawab zikun dari. Bawa dagaran kama rupa arupa ku bawa pilih pinjai jigo lepem. Tadandu megen sedwe timbo lepem. Madwe madaukan tu yao. Kau zwa madwe ku kanan jawa zikong tadi. Kudu diari jingwe pabi teloka lungu menyedda pyangwe jame. Menyadari berkuasa wakil di Jibidah Soja Atayama Menyadari wa shanta go seik meja bazi Anjara gen pidwi shin lengin shanta ja bazi Aw ayama Menyadari wa shanta go seik meja bazi Anjaregin Pidwishin Lengin Shanta Javazi Ananda Se Javala Yadarawa Shanta Gose Nye Javazi Anjaregin Pidwishin Lengin Shanta Javazi Teya Ho Deya Na Yadarawa
ဉာဏ်သာကိုစိတ်မြဲကြပါစေ အံတရကင်း ဖေးတွေရှင်းလည်းငင်းချမ်းသာကြပါစေ ကိုယ်စိတ်နှဖျား ဖေးရန်ကွာကြမ်းမာကြပါစေ ကိုယ်စိတ်နှဖျား ဖေးရန်ကွာချမ်းသာကြပါစေ မြေတ္တာ နှလုံး ကိုယ်စီသုံး ချွင်ပြုံးကြပါစေ မြေတ္တာ ယံသူ ဒေါသမှု အဘူကင်းပါစေ မြေတ္တာ ရေချမ်း ကိုယ်စီဖြန့် အေးချမ်းကြပါစေ ခန္ဓာ နှလုံး ကိုယ်စီသုံး ချွင်ပြုံးကြပါစေ တို့မြေတ္တာ စွန့် ကဘာလွန် အေးချမ်းကြပါစေ တို့မြေတ္တာစွန့်လွန်ငြိမ်းချမ်းကြပါစေဤသို့ပြုရာမြတ်ဘုံညာကြောင့်အမတခေမံဤနိဗ္ဗာန်ကိုဧကံထောက်ချောက်ရောက်စေသောယနေ့ယခုအာထုတ်သမြမြဘာကကို မိဘဆရာမျိုးသားနှင့်ကိုမဆောင်ကျက်ကိုဆောင်နကအရင်စရွေရှိသမျှလုံးစုံဘုံ30ဖြစ်ဖြစ်သမျှရှိရှိသမျှဝေနေရတော့ရကြပါစေဘင်္ဂဝေတိမြတ်တွေသာလူ ขอเสดอกุโตอเมยอเมยอเมยอยู่รอมูจาบากงโลอริยาตุรกองโตพุทธะอัตโตเมตตาเนจนุตโตอาทุยาโตกุโตมันตะเมยรุโกวันเมวันตาสวาภิญสาธุ အာတုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ပုသာသောမေတ္တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာတုသာတု ကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ပုသာသောမေတ္တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာတုသာတု အာလုံးကိုကျမ်းမာလို့စိတ်ချမ်းသာကယရနာစံတမြကဲ့သို့အေယံတရားချီးကြ၍ပြစ္စုပန်တကွေကိုကြီးကိုငါတရားထူးတွေ့ကြပါစေ။တရုံတရားတို့ပြောင်းဝင်နိုင်ကြပါစေ။